အာလုံးမင်းကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ချန်ပယူပိပသက်တွေအလုံးမင်းကပါ Manchester United အသင်းကဒါတေကြပေါတိုက်စစ်မှုတယောက်ခေါ်တော့မယ်ဆိုတော့အာလုံးသိနေပါပြီ Manchester United ရဲ့နီပြအဲရီတန်ဟာကိုရင်ကသူတို့အသင်းရဲ့ တားတိုက်စ်ပိုင်းမှာ market rushford နဲ့ anthony marsh နှစ်ယောက်နဲ့မလုံလောက်ဘူးဆိုတော့လေတည်တယ်။ vauxhall ကိုလည်းဘန်လေးကိုပြန်လှုပ်ပြီးတဲ့အချိန်မှာတိုက်စ်မှုကိုစပြီးတော့ရှားပုံတော့ဖွင့်နေ။ဆိုတော့တို့အနေနဲ့လက်ရှိမှာ hurricane ကိုလိုချင်တယ်။ဒါပေမဲ့ hurricane ကိုတောင်းဆိုတဲ့ပြောင်းရွှေ့ကြီးကိုပေးဖို့အဆင်မရှိလို့ ဂိန်းကလေယူနိုက်တက်မရနိုင so, ်ဘူးဆိုတာသိတယ်ဆိုတော့အဲ့ဒီတစ်ဖက်မှာသူတို့ဘက်ကဗီတာအိုစီမန်ကိုသဘောကျတယ်ဒါပေမဲ့အိုစီမန်အတွက်တောင်းဆိုတဲ့မြန်မာလာတဲ့ပြောင်းရွှေ့ကြေးကိုလေမပေးနိုင်တဲ့အတွက်မန်ချက်စတာယူနိုက်တက်အတွက်နောက်ထပ် option ကအားလုံးទីထားတယ်ဒါ ဒီဓာတ်မတ်ရဲ့လူငယ်တိုက်စစ်မှုဖြစ်လေဟာစမတ်ဝိုင်လန်ပဲဖြစ်တယ်လတ်ရှိမှာယူနိုက်တက်ရဲ့တိုက်စစ်ပိုင်းအတွက်အဓိကခြောက်ကြည့်နေတဲ့ကစားသမား၃ယောက်ရှိတယ်အဲ့ဒါကဓာတ်မတ်ရဲ့လူငယ်ကစားသမားဟာစမတ်ဝိုင်လန်ရဲ့အိုက်ထရန့်ဖရန့်ဘတ်ရဲ့ပြင်သစ်တိုက်စစ်မှုခိုးလိုမွားနီးနေဘန်ဖီကာကဂွန်ဂျာလိုရာမို့စ်ကို၃ယောက်ပဲဖြစ်တယ် တောင်ယောင်စလုံးကလူငယ်ကစားမအတွေဖြစ်တဲ့အိုက်ကစားမတွေတောင်ယောင်စလုံးကိုယူနိုက်တက်ကစိတ်ဝင်စားတယ်ထူးဖြစ်ဒါအိုက်ထဲမှာဈေးအသက်သာဆုံးဖြစ်နိုင်နေတဲ့ဒါဓမ္မတိုက်စစ်မှုပေါ်လေအက်틀န်တာရဲ့လူငယ်တိုက်စစ်မှု Hasmat Wyland အတွတ် Manchester United အသက်ကစိတ်ဝင်စားတဲ့အတွက်ကြောင့် Italy Media တခုရဲ့ဖော်ပြချက်အရ United က Hasmat Wyland ကိုပြောင်းရွှေ့ချေတချို့နဲ့ကမ်းလန်ခဲ့တယ်အဲ့ဒါကမ်းလန်မှုကဘလောက်လဲဆိုတော့ Manchester United က ไวแลนด์အတွက်အက်틀န်တာကကန်လန် गे ရာကยูโร35တန်ဖြစ်တယ်လို့ပေါ်ပြထားတယ်တော် British Media နဲ့တခြား Channel တွေမှာပေါ်ပြကြရာအက်틀န်တာကသူတို့ကစားမယ့်ကို300လောက်ထိလိုချင်တယ်လို့ပေါ်ပြထားပေမဲ့အက်틀န်တာဘက်ကတကယ်လို့ Manchester United ဒါသူတို့လိုချင်တဲ့အမောင့်အတိုင်းသာဒီကန်လန် गे ရင် ဂျူလိုတန်း60လောက်နဲ့လက်ခံနိုင်ပွဲရှိတယ်လို့ဖော်ပြထားတယ်။ဆိုတော့အသက်20ဝယ်ရှိတဲ့ဒီဇာမောက်ကိုစီဒီကလပ်ဂျူဗန်ဒက်စ်ကလည်းစိတ်ဝင်စားတယ်။အထူးဖြင့်ဂျူဗန်ဒက်စ်ကသူ့ရဲ့တိုက်စစ်မှူးဒူရှန်ဗလာဟိုဗစ်ကို yaml ချဖို့ပြင်ဆင်နေတဲ့အတွက်ကြောင့်ဒီဒီဟာစမတ်ဝိုင်လန်ကိုအရခေါ်ချင်တယ်။အဓိကတော့ဗျာဂျူဗန်ဒက်စ်ကဝိုင်လန်ကိုဈေးနဲ့ရှော့ရှော့ပေါပေါနဲ့ဝယ်ပြီးတာနဲ့ Dusan Vlahovic ကိုရောင်းမယ်တော့အခုလောလောဆယ်မှာ Vlahovic ကိုသူတို့ဘက်ကအခုပြောင်းရွှေ့ကြည့်အနေနဲ့သတ်မှတ်ထားတာကဒီ80နဲ့100ကြားသတ်မှတ်ထားပြီးတော့ဒါဒီ Juventus က Atlanta တိုက်စစ်မှုကို80 90ပတ်ဝန်းကျင်လောက်နဲ့ခေါ်နိုင်မယ်ဘူးခေါ်ဖို့ကြိုးစားတယ်ဆိုတဲ့သတင်းဒါပေမဲ့ Manchester United ကလည်းပထမအကြိမ်ကလန်မှုက 35တန်ယူရို35တန်ဖြစ်တယ်တဟဒူကဒီစားမားကိုချိမ့်ကပ်ပြီးတော့ကန်လန့်ခဲ့တယ်လို့အီတလီမီဒီယာ lagazzetta dello sport မှာပေါ်ပြထားတယ်ဒါမဲ့အက်တလန်တာကအဲ့ကန်လန့်မှုကိုပယ်ချထားပြီးတော့သူတို့လိုချင်တာက55တန်ကနေတန်း60လောက်ထိရှိမယ်ပေါ့လေဆိုပြီးတောင်းဆိုထားတယ်ဒီနားမှာ united ကအခုဘန်ဖီကာရဲ့ဥခရာဖြစ်တဲ့ rigo star ပြောထားတဲ့ request ခုရှိတယ်အဲ့ဒါဘာလဲဆို Manchester United အသင်းအနေနဲ့ တကယ်လို့များသူတို့တိုက်စစ်မှုဂွန်ဂျာလိုရာမို့စ်ကိုခေါ်ခြင်းရေယူရို100နဲ့ခေါ်နိုင်တယ်ပေါ့လေဒီကစားမကအစပိုင်းတုန်းကယူရို120တန်ကြီးရှိတယ်ဒါပေမဲ့အဲ့ဒီ120တန်ကြီးဟာဂျွန်လာကုမာအဆုံးတက်သွားပြီးတော့သူ့ရဲ့လက်ရှိရောင်းဈေးတော့ပုံပေါ်လေသူ့ရဲ့လက်ရှိဈေးက100နဲ့ခေါ်နိုင်တယ်ဆိုတော့ရီကောစတာက22မိနစ်ရွယ်ရှိတဲ့ဒါပေါ်တူဂီတိုက်စစ်မှုဂွန်ဂျာလိုရာမို့စ်ကိုယူရို100ရရင် လက်ခ so ံစဉ် de. De းစားမိလို့ဆိုပြီးတော့မန်ချက်စတာယူနိုက်တက်ကိုအចောင်းပြန်ထားတယ်။တစ်ဖက်မှာယူနိုက်တက်ကအိုက်ထရန့်ဖရန့်ပိုင်ရေကိုလိုမဝါနီကိုလည်းစောင့်ကြည့်နေရှိတယ်။ပြည်တိတိုက်ချစ်မှုကပြီးခဲ့တဲ့ကဘာဖလာပြန်မွဲမှာခြေစွမ်းပြခဲ့သူဖြစ်တယ်။ဆိုတော့ယူနိုက်တက်ကလည်းဒီစားမကူ keep in touch လုပ်နေပြီမဲ့ ஐ ட்ரான் ஃபிரம் ဘက်ကတန်းတီးရသတ်မှတ်ထားတယ်။ဒါပေမဲ့ Manchester United ကသူ့ကိုတန်း80လောက်နဲ့လိုဖို့လိုချင်တယ်။တန်း80လောက်ယူရင်သူတို့ဘက်ကစိတ်ဝင်စားတယ်။ဒီစားမောက်ကို Bayern Munich ကလည်း target ထားတယ်။ဘာကြောင့်လဲဆိုတော့ Bayern က Harry Kane မရခဲ့ရင် Colo Mwaniki ကိုခေါ်ချင်လို့ Paris Saint-Germain ကလည်း target ထားနေတယ်။ဒါပေမဲ့ Manchester United ရဲ့ပထမအကြိမ် ID Atlanta ရဲ့တိုက်စစ်မှူး Hasmat White Land ကိုကန်လာနဲ့ Euro 35တန်က ပေချခံရပြီးရအောင်ဒုတိယအချိန်ကန်လန့်မှုရှိပြီးတော့မန်ချက်စတာယူနိုက်တက်ဘက်ကယူရို55တန်လောက် ठी ထပ်တိုးကန်လန့်ပွဲရှိလို့ဆိုတယ် so united ပေးတဲ့တိအနေနဲ့တကယ်လို့များ3ယောက်ထဲက2ယောက်ရမယ်ဆိုဘယ်သူကိုလိုချင်လဲဒီတစ်ဖက်ကဂွန်ဂျာလိုရာမိုရှိတယ်ခိုလိုမဝါနီရှိတယ်ဟာစမတ်ဝိုင်လန်ရှိတယ် ၃ယောက်စလုံးကတော့တယောက်က20ចំណែកកစားမ2ယောက်က22နှេប៉វွင့်ជីនဖြစ်ပြီးတော့ဒါလက်ရှိនីថាရတော့ဒီပြင်ទីកစားမဆိုရင်លេវីសិន Master First Choice Strike កအနေねဂျรู ਨੇ အလှេចកစားနေရပြီးတဖက်ကတော့ဟွိုင်လန်းကလည်း Dhammaye First Strike Striker ဖြစ်နေပြီးတော့ខွန်ဂျာလို Ramos ကတော့ပေါ်တူဂီမာတော့အခုလက်ရှိအយ៉ាងပဲបော်လေဒီ၃ယောက်ទេក៏ម្ដុខ្លួនលូច in လဲတဖက်မှာ Manchester United က Report រីយា David De Gea ကိုစာချုပ်တាត់တန်းថាត់ទោမှုដោយ ကန်လန်ဘွိုင်းရှိတယ်ဆိုပြီးတော့တုံးတက်မှုတွေလည်းရှိတယ်ဒါကတော့စက်ပြီးဆောင်ကြည့်ရမယ်တဟေယာကဟိုတနေ့ကသူ့ရဲ့ဒီဘယ်လိုပြောမလဲဒီမင်္ဂလာဆောင်လုပ်တဲ့နေ့မှာပဲဒါသူကအသင်းလက်မှတ်ဖြစ်နေပြီမဲ့မန်ချက်စတာယူနိုက်တက်ကသူ့ကိုနံပါတ်1ကိုဒမာတယောက်အနေနဲ့လာစား shop နဲ့ပြီးတော့ကန်လန်ဘွိုင်းရှိတယ်လို့တနေ့မှာဖော်ပြထားပါတယ်ဒါကမန်ချက်စတာယူနိုက်တက်ရဲ့ striker option ဖြစ်ပါတယ်ဒါဘယ်သူကိုလူချင်းကြလဲကိုမတ်မာဝင်ရောက် match ချပေးကြပါအားလုံးကျေးဇူးတင်ပါတယ်